မကြတဲ့ခင်ကမှထွက်ရှိထားတဲ့ New Hero Hirara ကိုစမ်းထားတဲ့ပွဲပေါ့နော်ဒီပွဲမှာက New Hero Hirara ကကြမ်းမကြမ်းဆိုတာကိုဘယ်လိုတို့ကြောင်းလဲသူလိုက်ကြည့်လိုက်ကြရအောင်ဒီပွဲမှာကငါ Hirara ကို Hyper ဆွန့်ဆော့ထားတဲ့ပွဲပေါ့ကွာ Hirara ဆိုတဲ့ Hero က Assassin ဖြစ်ရတော့ကြောင့်မလို့ဒီပွဲမှာက Hirara ကဒီ Hyper ဆော့ရင်ဘယ်လောက်ထိကျန်းလဲဆိုတာငါသိချင်လို့ကွာအဲကြောင့်ဒီပွဲမှာငါ Hirara ကို Hyper အနေနဲ့ငါဆန်းဆော့ထားတယ်ကွာဒီမှာဆိုရင်ကငါ Blue Pass စားပြီးတော့ဒီ copy တော့ခရီးကိုငါလာစားတယ်ကွာလာစားတဲ့အချိန်မှာငါတက်ကငါ့ကိုပေးရှင်ပြတယ်ကွာပတ်ချန် Hyper ဒီခရီးစားနေတာကွာငါလည်းမြင်တော့ပတ်တယ်ဝင် join တယ်ကွာဝင် join တဲ့အမှငါပြဿနာပါလဲဆိုတော့ငါဒီ Hirara ရဲ့ skill ကိုငါတေချာမသိဘူးကွာတေချာမသိတော့ငါလည်းတလွဲတွေတောင်းနေချက်မှာငါတက်အလကားနေရှော့ရတယ်ကွာအဲ့နဲ့ငါလည်းငါတက်ရှော့လဲဆိုပြီးတော့မထူးဘူးဆိုပြီးတော့ငါဟိုဘက်ချန်ကသွင်းနေတာ Hyper ကိုငါကောက်ပေးလိုက်တယ်ကွာအမှန်ကငါတို့ကပတ်တယ်ဖြစ်ပြီးငါပြန်ဘက်ဖို့လောက်ချက်မှာဟိုဘက်ချန်က rubber ရှိနေတယ်ကွာဟိုဘက်ချန်က Hyper လည်းရှော့နေတာငါအခွင့်ကောင်းယူပြီးတော့ဒီကောင်းဘက်ကိုငါခိုးစားလိုက်တယ်ကွာငါလည်းဒီမှာဟိုဘက်ချန်ကဘက်ကိုရတော့ခိုးစားနေတဲ့ချိန်မှာကွာဟိုဘက်ချန်ကတက်ရလဲကွာသွင်းနေနေတဲ့ချိန်မှာငါဘက်ကိုပြေးလာတဲ့ချိန်မှာငါလည်းအตายရလေးပဲကောက်စားပေးလိုက်တယ်ကွာဒီမှာငါတို့ကပတ်တယ်ဖြစ်ပြီးတော့အောက်ကိုဆင်းလာတဲ့ချိန်မှာကွာဟိုဘက်ချန်ကကိုရှင်ကသူ့ရဲ့ rubber ကိုစားသွားလို့ဆိုပြီးတော့သူကငါဘက်ချန်က blue ဘက်ကိုစားဖို့တော့ဒီကောင်ကလာပြီးတော့စောင့်နေတဲ့ချိန်မှာကွာဖြစ်ချင်တော့ဒီကောင်ကလည်း skill 4ကမပွေတယ်တော့အမှငါနဲ့တက်နေပေါင်းပြီးတော့ဒီကောင်နောက်တစ်ခါပြန်ပြီးတော့တက်ပေးလိုက်တယ်ကွာငါ bro တို့ကိုပြောစရာရှိတယ်ကွာဒီ new hero Hirara ရဲ့ skill တွေကိုတော့ငါကတော့တေချာတော့သိမှာတော့မဟုတ်ဘူးကွာအဲ့ဒါကြောင့်မလို့ဒီပွဲကတော့ငါနည်းနည်း fail လိုက်မယ်ဒီ hero က skill နှုတ်ကပဲပါတာဖြစ်တော့ကြောင့်မလို့နားလည်ဖို့တော့နည်းနည်းတော့ခက်မယ်ဗျာအပြစ်လားဒီကောင်က skill နှစ်ခွက်နဲ့ပထမအဆုံးထွက်တဲ့ hero ဆိုတော့ကွာနားလည်ဖို့ကတော့တော်တော်လေးတော့ခက်မယ်သူရဲ့ရက်တောင်ကတလက်နဲ့ပေါင်းပြီးတော့တောင်းရတာဖြစ်တဲ့ကြောင့်မလို့ဒီပွဲကတော့ငါကတော့အရင်ချန်ပြနေမဲ့ပွဲတော့မဟုတ်ဘူးကွာဒီပွဲကပြောရမယ်ဆိုရင်တော့ငါဆေးလို့လည်းပြောလို့ရတယ်ကွာပြောမှဆိုဒီ new hero ရဲ့ငါဒီပွဲမှာတော့တောက်တလဲတွေပဲဖြစ်နေမှာကွာဒီနေရာမှာဆိုတော့တိုင်ဂရန်ငါတကောင်ပဲဖမ်းလိုက်တယ်ကွာဒီတူအနောက်မှာတိုင်းမဲ့ပေးမဲ့ hero ကလည်းမပါလာတော့အမှသူကပဲတွေးပြန်ပြီး shot ခံနေတယ်အဲ့နေရာမင်းတို့ကြည့်လိုက်ကွာဒီ Hirara skill ရဲ့ blade ကိုကွာဒီနေရန်ကြိုပြီးခုံသွားလို့ရမှန်းအောင်ငါမတိပဲနဲ့ကွာဒီ blade ကိုမှငါတွေးတောင်းလိုက်တယ်ကွာအမှန်တကယ်တော့သူ့ရဲ့ blade ကနေရန်ကြော်လို့ရတယ်ကွာအဲ့ဒါကြောင့်မလို့ငါဒီတိုက်ကွယ်တော့ငါ game ရလိုက်ဘူးငါမဲ့ရပဲရသွားတယ်ကွာဒီနေရာမှာဆိုတော့ဟိုဘက်ချက်မစမန်ကတကောင်နဲ့ရှိနေတာငါမြင်တော့ကွာငါ6နားနေပြီးတော့ကတိနေပြီးတော့ဒီကောင်ကိုတက်မယ်ဆိုရင်ငါချောင်းတာကွာအဲ့ဒါနဲ့ဒီကောင်ရှိတဲ့6နားကိုငါပြေးဝင်သွားတဲ့ချိန်မှာကွာဒီဖြစ်ချင်တော့ဒီကောင်ကလည်းဒီ new hero Hirara spell ကိုတေချာလည်းမသိဘူးငါလည်းဒီ new hero Hirara spell ကိုလည်းတေချာမသိဘဲနဲ့ငါလည်းရမ်းတုံးနေတယ်ဟိုကောင်ကလည်းရမ်းရှောင်နေဘလို့ရှောင်လုံးရှောင်ရမှန်းလည်းမသိဘဲနဲ့အဲ့ချိန်မှာဟိုဘက်ချမ်းကတိုက်ကွယ်ကလည်းအချိန်မီရောက်လာပြီးတော့ဒီကောင်ကိုကယ်မယ်ဆိုပြီးတော့ငါ့ကို stand ပေးလိုက်တယ်ကွာငါကလည်းဒီ stand ပြတဲ့အချိန်မှာပဲငါဒီ skill 2ကိုတောင်းလိုက်တော့ဒီကောင်တော့ငါရလိုက်တယ်ကွာဒါပေမဲ့ငါကလည်းပြန်ပြီးတော့ရှော့ရတယ်ကွာဒီမှာဆိုရင်ကွာငါတော့ဟိုဘက်ချမ်းကတာဝါကိုချိုးပဲကြံတော့တယ်ကွာအဲ့နဲ့ငါကလည်းခရစ်ရှင်နေတယ်ခရစ်ရှင်တဲ့ချိန်မှာငါတို့ပန်နာတာဟိုဘက်ချမ်းကတက်ကိုလိုက်နေတာကွာအဲ့ဒါငါကလည်းမြင်တော့သွေးတစ်ဆက်နဲ့ဝင်သွားတဲ့ချိန်မှာတိုက်ဂရမှာကွက်တီ80ဆုချလိုက်တယ်ကွာအဲ့နဲ့ငါကလည်းကြားနေပြီးတော့စတမ်းမိရောကွာအဲ့မှာတိုက်ဂရကတော့တေသွားပါတယ်ကွာဒါပေမဲ့ဟိုဘက်ချမ်းကတုံးကသွေးတစ်ဆက်ကလေးပဲကြံတာကိုလည်းငါမြင်ပြီးတော့အမဲဆိုပြီးတော့ငါပြန်ဝင်သွားတော့ခရီးရမရှိတဲ့ချိန်မှာပဲငါတာဝါဒိုင်းမိနဲ့ပြန်ပြီးတော့ရှော့ရတယ်ကွာအဲ့နေရာမှာကန်ကောင်းချင်တော့ခရီးကားလေးကတာဝါတဲကိုကတိလေးဝင်သွားတယ်ကွာဝင်သွားတော့ငါတို့မတ်စမန်ကလည်းဒါပေမဲ့တစ်ချက်နှစ်ချက်တော့ပြစ်ထလိုက်တာအဲ့နဲ့တာဝါကလည်းကျိုးသွားတော့ဒီပွဲကငါတို့ကပဲနိုင်သွားတယ်ကွာ Victory ဒီဗီဒီယိုမှာကျွန်တော်ပေးချင်တဲ့ message ကတော့ကိုဟီရိုတကောင်ကိုတေချာမခိုင်တက်ဘူးဆိုရင်တော့ run မှာမဆန်းတာကအကောင်းဆုံးပါပဲဒီ classic မှာဒီပွဲနှစ်ပွဲလောက်တွားပြီးတော့စမ်းကြည့်ပြီးတော့မှပဲဒီ run မှာလာပြီးတော့ဆော့တာပို့ပြီးတော့တေးကြပါတယ်ဒီပွဲကလည်းကျွန်တော်ကကန်ကောင်းလို့နိုင်သွားတာပေါ့နော်ကဲဒါဆိုဒီဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်ဗီဒီယိုကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ကြဖို့မမေ့နဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြမယ်